အားလုံးမင်္ဂလာပါရှင်မအစတီဇက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ဆိုတင်တာဖြစ်ပါတယ်ကျွန်တော်အခုဗီဒီယိုလေးကတော့ဆီယမ99စနေရဲ့စာအုပ်ကလေးကို review ပေးမှာပေါ့နော်အဲကျွန်တော်အရှိန်ပါနေဆီယမ99စနေရဲ့အကြိုက်ဆုံးစာအုပ်နောက်အုပ်ဆိုပြီးရောဗီဒီယိုလေးတက်တက်လုတ်ထားတာရှိပေါ့နော်အဲ့ဒါလေးရဆိုရင်လေဟိုမကြည့်ရတဲ့တစ်ချက်တော့ကြည့်ပေးပေါ့နော်အဲ့စာအုပ်ရဲ့အမျိုးစားတော့ခရီးသွားစာပေးလို့ပြောလို့ရတယ်ပေါ့နော်အဲစာရေးဆီယမတရုတ်စာအုပ်ပဲပေါ့နော်တရုတ်စာအုပ်ပေါ်မှာသူကဆီယမ99စနေရဲ့ဘာသာပြန်ထားတာအဲဒီကတခြားနိုင်ငံတွေကိုတွားရင်လည်းကြုံတွေ့ရတဲ့အကြောင်းအရာတွေကိုညဝေထားတာအဲအဲ့စာအဲ့လိုစာမျိုးဆိုလဲကျွန်တော်ကြိုက်တယ်လို့ပြောခဲ့ရပါတော့နော်အခုဒီစာကလေးရတယ်ဆီယမ99စနေရဲ့ဒီမတွားရရင်သိနိုင်တယ်ဆိုရင်ဒီစာကလေးပေါ့နော်ဒီစာကလေးကိုကျွန်တော် review ပေးမှာဒီစာရဲ့ကာဘာမှာကြီးလိုက်တာ ਨੇ ဒီမှာဟိုဒီမှာစပိန်အမှတ်သားလေးနဲ့ဒီမှာစပိန်လေးလည်းပါတယ်သူအထုပ်လေးတွေလည်းပါတယ်ပေါ့နော်သူ့ရဲ့အနောက်မှာတော့ဒါသူသွားခဲ့တဲ့ဟာတွေပေါ့နော်မသွားရရင်တင်းနိုင်တယ်တေးကြတယ်ကျွန်တော်တို့ခီးသွားတာကြိုက်တဲ့သူတွေအဲခီးသွားစာပေတွေကြိုက်တဲ့သူတွေဆိုတော့ဒီဆိုစာအုပ်လေးတွေတော့တအားဖတ်ချင်ပါပေါ့နော်အဲဒီစာကလေးကိုလည်းကျွန်တော်ဖတ်ချင်လို့မှာလိုက်တာမှာပြက်ခါလာသူကာဝါမာကိုကြည့်ခဲ့ရမတော်ရရင်တင်နိုင်တယ်ဆိုတော့တင်ကြရတဲ့ဒါကခရီးသွားစာပေအမျိုးအစားအဲ့ထဲမှာပါမယ်ပြီးရကြဒီထဲမှာဆိုရင်ဘာတူကြအောင်ဆိုဒီမှာအကာဝါမာဟောစပိန်ပုံမှန်နေပါပေါ့နော်ဒါစပိန်ပုံမှန်ကြားထားတာပေါ့ဒါဆိုရင်ဘယ်လိုစာအမျိုးအစားလဲဆိုတော့သူကလူတယောက်စပိန်တစ်စီးနဲ့ကဘာပတ်တယ်လို့ပြောရမှာပေါ့နော်အဲစပိန်တစ်စီးနဲ့သူကဒီကဘာကိုသူကခုနှစ်နှစ်ပေါ့နော်ခုနှစ်နှစ်ခွဲကြတယ်ခုနှစ်နှစ်ခွဲကြတယ်ဟုတ်တယ်ခုနှစ်နှစ်ခွဲကြရင်တိုက်က9တိုက်ကိုသွားခဲ့တယ်ပြီးတော့ခါကျတော့ပြီးတော့89နိုင်ငံနိုင်ငံမောင်းလေ89နိုင်ငံတော့မှသူစပိန်တစ်စီးတည်းနဲ့နော်ပြီးတော့ခရီးမိုင်မောင်းကကျတော့9,800ကျော်ကမ္ဘာကိုတစ်ပတ်ပတ်ခဲ့တယ်ပေါ့နော်ဒါဆိုရင်စပိန်နဲ့ကမ္ဘာပတ်တယ်ဆိုရက်ဟာပေါ့နော်အခုဆိုရင်အာကမ္ဘာပတ်တယ်ကတော့အေးဆေးပေါ့မကြီးမထောက်ပြီးတော့ကမ္ဘာလုံးကြီးပတ်တယ်စတာပေါ့အာဒီခေတ်ကပေါ့နော်ဒီကအရင်တုန်းကစာအုပ်ဆိုတော့ခါကြတော့အရင်တုန်းကစပိန်နဲ့ကမ္ဘာပတ်ဖို့ဆိုတာအခုနောက်ပိုင်းတော့ကမ္ဘာတစ်ပတ်ပတ်ဖို့ဆိုတာနည်းနည်းအရှိမာတွေလည်းကမ္ဘာပတ်လာတဲ့သူတွေရှိရခါကြတော့နည်းရင်းနှီးနေတဲ့ပုံစံပေါ့ဒါပေမဲ့ဒီမှာဆက်မရေးထားတဲ့ဒီစာအုပ်ငကိုမူရင်းဟောမှာဆိုအရင်တုန်းကခေတ်ကဟာကိုရေးထားပေါ့နော်ဘာသာပြန်ထားအဲ့ကြတော့တော့ကမ္ဘာပတ်မယ်ဆိုသူ့ရဲ့ဒီရဲ့လူကပေါ့နော်ဒီလူကကြတော့သူကပုံမှန်သူရဲ့အိမ်မက်ထဲမှာရှိရကဘာပတ်ချင်နေတာစပိန်တစင်းနဲ့ခရီးတွေသွားချင်နေပေါ့နော်ခရီးတွေသွားချင်နေဒါပေမဲ့သူကပုံမှန်ပညာတင်နေအလုပ်တွေလုပ်တယ်လုပ်ပြီးသွားရင်သူတို့သူမှန်းထားတဲ့စုဆောင်တွေပေါ့နော်သူမှန်းထားတဲ့စုဆောင်တွေရအောင်ပြီးသူလုပ်လုပ်တယ်အဲသူလုပ်ကနေပြီးတော့ဒီကဘာစပိန်နဲ့ကဘာပတ်မယ်ဆိုအလုပ်ကနေထွက်လိုက်တယ်ပေါ့နော်အလုပ်ကနေထွက်တဲ့အချိန်မှာသူရောပါစီးကြောက်ပေါ့နော်အဲ့ဒီဟာကိုဖြစ်တော့သူကူရအော်ငါဒီမှာတိုင်းနဲ့ကိုကဘာပတ်နိုင်ပါမလားစပိန်စိနိုင်ပါမလားပေါ့အဓိကကဘာပတ်တာအောင်မှသူကစပိန်နဲ့ပတ်မှာဖြစ်တဲ့အတွက်အဲ့ရဲ့ဟာပေါ့နော်အဲသူအဆင်ပြေပါမလားဆိုတဲ့ဟာပေါ့နော်ဒါပေမဲ့ဟိုကဘာကိုသူပတ်ခဲ့နော်စပိန်နဲ့စိနဲ့ဒီမှာဆိုရင်အခန်းအနေနဲ့ကသူ့ရဲ့အခန်းရဲ့ခေါင်းစဉ်ကိုပြောလိုက်တယ်သူဘယ်လိုသွားခဲ့ရလဲဆိုတာအဲသိမှာပေါ့နော်ဒီမှာဆိုရင်အခန်းအနေနဲ့ကသူက၄ခန်းအခန်းနေနေရ၄ခန်းပထမအခန်းတက်မှာဆိုတစ်ချက်ပြောလိုက်ပါတော့အခန်းတက်မှာဆိုမြောက်အမေရိကတိုက်မြောက်အမေရိကနေဗဟိုအမေရိကအဲ့ဒါမယမနာခီးနဲ့ပါပထမဆုံးအခန်းတက်မှာနော်အဲဇက်ကအဲ့မဇက်ကားချီပတ်စံဘေးဆိုတဲ့ဟာသူကအဲ့မှာပထမဇက်ကားအချီမှာဆိုပတ်စံဘေးဆိုတဲ့ဟာပေါ့နော်တော်ပေါင်းတော့အခန်းတက်ကိုစပြီးလာမှာလောက်တဲ့ဟိုဟာစရေးလာမှာအလက်စကာကိုသူရောက်သွားအလက်စကာကိုပေါ့ရောက်တဲ့အချိန်မှာသူ1 dog ကပေးဆိုပြီးတော့ပြောရပါဘောသူကလမ်းမေးလိုက်တဲ့အချိန်မှာအဲသူကအလက်စကာရောက်ပါရှိသေးတယ်သူညော်မှန်းထားတာတမျိုးပေါ့နော်အဲ့လိုပုံစံမျိုးအဲ့မှာဆိုခရီးမထွက်မီပြန်ပလာဆိုဒါကခရီးထွက်ဖို့ဟာအတွက်စပိန်ဆိုလည်းကျွန်တော်ဒီလိုပုံမှန်မဟုတ်ဘူးသူကလုံးဝပြင်နာရီပြူလာရီဆိုသူလုံးဝပြင်တက်ပြူတက်ပေါ့နော်အဲ professional မဟုတ်တော့မှာသူခရီးသွားရင်ဒီတနေရာတွေစပိန်ပြတ်တယ်ဆိုတခြားတနေရာလူသူရှိမဲ့တနေရာအထိရောက်အောင်လို့သူပြင်တက်တဲ့အားမျိုးပေါ့နော်အဲ့ဒါမျိုးတွေထိပါသူကလေ့ကျင့်ထားတယ်။အပြည့်အစုံကတော့နှက်ဆက်ပါတယ်ကိုယ့်ရဲ့ဘေးကင်းဆောင်ပေါ့နော်အဲ့မှာသူစပိန်အဲ့သူစီးနေချိန်မှာလမ်းမှာလည်းတငယ်ချင်းမိတ်ဆွေနဲ့တွေ့ရပေါ့နော်စပိန်စီးတဲ့သူတွေနဲ့တွေ့ရအဲ့မှာသူဒီနားမှာတွေ့ရတခြားနေရာမှာတွေ့ရစပိန်ကဘာထူးခြားတာလဲစပိန်စီးနေကြပေါ့နော်ကမ္ဘာပတ်ပြီးစပိန်စီးနေကြတဲ့သူချင်းချင်း information တွေကတခုခုတခုရပေါ့သူဒီမှာဆိုတိုက်ခဏရမှာသူတများတိုက်ခဏရပေါ့နော်အဲ့ဒါဆိုလည်းသူ့ကိုဟိုဘက်မှာတွေ့ရခါကျတော့မင်းတတိငါကြားတယ်ပါပေါ့နော်ဒါသူ့ရဲ့နေပယ်လေးပေါ့နော်ပြီးတော့နှစ်ခန်းနဲ့
အခန်းနဲ့ခုနကငါအခန်းတက်မှာကမြောက်အမေရိကနဲ့ဗဟိုအမေရိကမယမနာခင်းဆိုတဲ့ဟာပြီးတော့အခန်းနဲ့ကကြတောင်အမေရိကတိုက်ဓမြရီတောင်ကျန်နေဆိုတဲ့ဟာခုနကသူတောင်အမေရိကတိုင်းမှာကြုံခဲ့ရတဲ့ဟာပေါ့နော်ဒီကတော့အခန်းအကြီးကြီးနဲ့ပြောတာဖြစ်တဲ့အတွက်အထက်ကအခန်းသေးလေးတစ်ခန်းကြီးမှာသူစပိန်စီးနဲ့ကြုံတွေ့ရတဲ့ဟာလေးလူမှုပေါင်းနည်းဆက်ဆံရေးတွေအဲဒီမှာစပိန်စီးရဲ့အချိန်မှာဘလိုမျိုးတွေရှိတယ်ပေါ့နော်အဲ့အရာတွေကိုရေးထားမှာပေါ့နော်အဲ့ပြတဲ့အခန်း3ကကြာတော့ဥရောပနေ့စဉ်နဲ့ထူကဲခြင်းထူကဲမှုကြာဒါဆိုမြောက်ဥရောပမြို့ပြရှင်တန်ရဲ့ခီးစဉ်ထိုက်ရှိရမှုရောင်းတဲ့ဗာကြီးဟစ်အောင်ငိုကြွေးဆိုတော့ Miss Echo ရဲ့စကားပေါ့နော်အဲ့လိုပုံစံမျိုးတွေနဲ့သူကတနည်းရရဲ့အတွေ့အကြုံမျိုးပေါ့နော်သူဒီထဲမှာဆိုရင်แต่ตะชู่หายก็ตัวပြောတယ်တချို့หายတော့แค่ไม่ยีတော့ဘူးလားလို့စဉ်းစားတာတော့ပါအဲ့လိုပုံစံမျိုး तू ခီးတွားတဲ့หายကိုဒီမှာရှင်းထားတယ်ပြီးတော့အခန်းလေးကじゃအာဖရိကာကိုရောက်သွားပြီเนาะအာဖရိကာကိုရောက်သွားပြီဒါဆိုရင်အခန်းလေးမှာအာဖရိကာမှာနေပြီးတော့ तू နောက်ထပ်ထွက်ပြီးတော့ဒီတရုတ်ဘက်ကိုပြန်သွားတယ်ပေါ့เนาะဒါဆိုရင်ညတော့ तू อ่ะစပိန်နဲ့ခီးတွားတဲ့ဟာအခုချိန်မှာဆိုလည်းခီးကဘာပတ်တဲ့သူတွေလည်းရှိတယ်ခီးတွားတဲ့သူတွေလည်းရှိတယ်ပေါ့ဒီမှာဆို तू ဓမြတိုက်ခံလိုက်ရတယ်သူရဲ့ပတ်စံတွေရောပါသွားပါပေါ့เนาะပတ်စံတွေပါသွားချိန်မှာသူတို့ရဲ့ cut system ကိုပိတ်တာတော့ပေါ့เนาะအစိုးရပိုင်းဟာဒီအလားမျိုးတွေရောအတွေ့အကြုံတွေအများကြီးရတော့ကိုပေါကိုတော်မှကဘာပက်ရတဲ့ပုံစံမျိုးပေါ့နော်ကျွန်တော်တော့ပြအဲခင်းစားစာပေး review ပေးရင်ကျွန်တော်တော်တော်များများပြောတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်ကအဲနမေရီတို့အဲတမိုင်းတို့ပထဝီတို့နည်းနည်းအားနည်းတဲ့ထင်မှာပါတယ်အဲကြတော့ကျွန်တော်အဲစောင်းတွေလိုစောင်းတွေဖတ်တယ်ဆိုရင်ကျွန်တော်ကိုကက်မတ်ကြီးကိုထောက်ပြီးတော့အလက်စကာဆိုအလက်စကာဘယ်နားမှရှိရအောင်အဲသူတို့ပြောဒီကြီးဒီမြောက်အမေရိကတိုင်းကြီးနိုင်ကဘာရဲ့ဟိုအနေနဲ့သူလုံးဝအောက်ထဲတောင်ဘက်ကိုဆင်းလာသူအဲ့လိုမျိုးတွေပတ်အောင်ပြကြဟိုဘက်ကိုရောက်သွားတော့ပေါ့နော်အဲဒီမှာဆိုသူရဲ့အနောက်မှာဆိုဒီမှာကနေဒါပေါ့နော်ကနေဒါကနေပြီးမက္ဆီကိုကနေပြီးအဲ့မှာသူသွားတဲ့နိုင်ငံတွေပေါ့နော်တိုက်ကြီးရငါးတိုက်ကိုရောက်တယ်ပေါ့နော်ပြကြသူကဒီခရီးသွားတဲ့အချိန်မှာဒီကဘာဟိုဟာကိုအဲရင်တက်ရှုံမောပေါ့အော်ရတဲ့အော်အရာဆုံးပေါ့နော်အဲ့လိုပုံစံမျိုးတွေလည်းသူအဲစဉ်းစားမယ်ပေါ့နော်အဲ့ဒါတော့ကျွန်တော်တို့ဒီ online ပေါ်မှာရှာတဲ့ကဘာအလားဆုံးနေရာ5ခုလို့အဲဒါမှတော့ကဘာအကြီးဆုံးအဲစင်နူတော့လို့အဲ့လိုမျိုးတွေတော့အများကြီးရှိနေတယ်ဒါပေမဲ့သူကကြောင့်မဟုတ်ကိုတွေ့ကိုရဲ့ခံစားချက်အနေနဲ့ကိုရဲ့အဲဒီရောင်ပြောင်းလိုက်တယ်ဒီမှာတော့ internet ပေါ်တွေ blogger တွေကတော့ဒါယူတော့အဲအကောင်ဆုံးမှာလို့ပြောနေပြီမြင်တကယ်ကျွန်တော်တို့ရဲ့ခံစားချက်ကဒီဟာဟုတ်ချင်မှာလို့ဟုတ်မှာပေါ့နော်သူကဘသူရဲ့ပြောကမှမပေါင်းဘသူဟောမှမပေါင်းသူရဲ့ခံစားချက်အတိုင်းသူကအဲတတ်မှတ်မယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါဆိုရင်လည်းကျွန်တော်သူဆိုရင်ဒါတနည်းအားဖြင့်တော့ဒါရဲ့အားလာတာပဲလို့ပါအဲ့လိုဆိုရင်ကျွန်တော်အဲ Google Map ကနေပြီးရှာရတယ်ပေါ့နော် Google Map ကိုကျွန်တော်အဲ Facebook မှာ post တင်တာလေကျွန်တော်တချို့စာအုပ်တွေဖတ်တယ်ဆိုရင်ဒီလိုပုံစံမျိုးဆိုဟိုအကြီးညကပ္ပမြေပုံကြီးနဲ့ကျွန်တော်ထောက်ပြီးတော့ဖတ်တာပေါ့နော်အဲ့ဒါကတော့ဟိုပို့ပြီးတော့မျက်လုံးထဲမှာမြင်တယ်ပေါ့နော် Google Map ကနေဆိုရင်ညတော့ကျွန်တော်ကြည့်လိုက်တယ်အော်ဒီနားလေးမှာဆိုပြင်မှာကပ္ပမြေပုံကြည့်လိုက်တယ်ပေါ့နော်အဲ့လိုပို့ဆိုပို့ဆင့်တယ်ကဲဒါဆိုရင်ဒီစာအုပ်ကလေးကတော့အဲခီးတော့စာပေကိုစိုက်နေတက်တက်သူစွန်စားရတာဒီစိုက်နေတက်တက်သူအဲကိုကပ္ပပတ်မယ်ဆိုရင်ဘာတွေပြင်ဆင်ရမလဲဘလို့ရှိတယ်ဘယ်နိုင်ငံတွေကဘလို့ရှိတယ်ဆိုတာမျိုးတွေပေါ့နော်အဲ့ဒါလေးတွေကိုစိုက်နေတက်တက်သူဘုံတရမယ်လို့ထင်နေဒါတော့ဆရာမ99စနေပါတာပြန်ထားတယ်မတော်ရရင်တင်နိုင်နေဆိုတဲ့အစားအကလေးဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကိုတော့ဒီလောက်နဲ့ပဲရန်သားလိုက်မယ်အားလုံးကိုကျေးဇူးတင်နေနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်နော်